อัตตนาโดนิ่ณท้องงายะ 63 นี้โกษาตะกริฐทอดอย่าง 82 นี้ตะโบเรละสัน 4 ณท้อง 20 ปีนี้สนวริละ 28 เองก็นี่มณีได้ดิตาจีปิจีตะกุญญุเนเสบอกั่วติอุตตรารามะอองตะกุญจ้องไดโลกฉันตา เจมหาธรรมไบมันโนอตรินสิญจิมะปิโลอติโลกฉันตาเจมหาธรรมไบมันโนจ้องลุปูษาอลุรเมงคลาอ่องเวอไถมัตตมะปูษาอทุธรรมตะเพียงขันนะไหนมหาอ่องมีมุเนมหานวยสิญอ่องฉันเออยะ พระยาเถิงเจ้ายันดากาจีอุหม่อมมองลวนขออู้อินอบาอู้พระยาเถิงเจ้าดายกามาจีดอยินยินลวนขอดอมหาลัชมีเจมหาเตยกาปิสียองไหวยีมีตาสุโรอีอมนดานะ ธรรมดานะอภิเพียงหอจะอตอะขึ้นตาไคลงละไสอาจารย์เตยาฤตนาโดทีนี้จะตะบันตะเพียงขันธ์กูชิโบนะตะเกยชนอมญะพะยาอิมากรุณากงกูอายุมอยู่กาตีจูเผ่ซออตอ วันนั้นปนามาอดีตกาถาโกยสุปูโซจินภิสัตติญญายะอังโยกัมปะกอนติหิมิยัมปะมิยังกาลังกรณโดดิทุกขะราณิเขรังกะโดโลกะหิตายานาโทนะโมมากรุณิกัตตะตัตตาโยนาโทวินิยะญะสวาตัตตวาอิ ฉันลาสีบัวโลลาดองดากุมบงคาทะภิญนาถมีญาจิตสินโนมยะพะยาติกัปปังโกติหิปิกะเรกะบาอะเยตั่วตินชาโลภิญตนเลอัปเปมียังเยตั่วไดดาพอพะจิงหามะสวนไหนมาโตกาลังเลอะตินฉิไถณีกะบาสีจาโลกาลัปปะโล โลกหิตายะตัตตโลกอิอจุสีบวะอลงาอดิโดเกราณีองค์สาอัตถะฉิเลอิงกามิตรจีมาตมิตานินตถาสนิสุญญีหุจะตีถะเวงาตะอสุอลงแค่เยนโหมุโรโกกรณโตพะยาภิยันอิตันจูกุอาถุโตมุยาติภิ ခေရံလက်ချင်းမြေလုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မှန်ခြင်းသို့ကတောဘောဒနံချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်မြီမဟာကရုဏီကံသတ္တတဝအများယင်ဝေတာကေတုတနာချစ်ခင်မာကရုဏာရှင်ဖြစ်တော်မူသောတန်တနာထသဝိနည်းအများစွာတတဝါဤ ฉันนาสีบาลุลาดองดากุมบงคาทะภิญนาถมีญาทุศีโนมยัพพยาอานโมอยู่ติปองเปาะเมมันโกลิยอฤกโรอยู่จุศิโคจินทีอัตถุปะเวตุสิสิมะทุยผิดบาสีตะดี အခွင့်တန်ခိုက်လုံးလာဆိုင်မြန်မာစကားဘုံထဲမှာဒီစာရန်လေးပါရှိတယ်ပေါ့အခွင့်တန်ခိုက်လုံးလာဆိုင်ဆိုအခွင့်ရေးကောင်းနေတဲ့အချိန်လေးမှာလုံးတဲ့လုံးထိုက်တာကိုလုံးကြဘူးလို့ဆိုတဲ့အထိပ္ပယ်ဘယ်ရာပဲဖြစ်ဖြစ်အခွင့်တန်တယ်ဆိုအခွင့်ကောင်းရနေတယ်
ခွင့်ကောင်းရနေတဲ့အချိန်လေးကိုလုံးလိုက်တဲ့အခါမှာကောင်းကျိုးချမ်းသာတွေရရှိနိုင်တယ်ခွင့်ကောင်းဆိုဒီမှာလည်းပဲလူတွေရဲ့တဏ္ဍာမှာအချိန်ကြီးဖြစ်လာတတ်တဲ့အနေအထားမရှိဘူးခွင့်ကောင်းဆိုတာရမယံခမတာကြုံတာဖြစ်ပြီဘယ်တော့မှပြန်လို့မကြုံတဲ့အနေအထားမျိုးကိုလည်းရောက်ရှိနိုင်တယ်ပေါ့ အခွင့်ကောင်းဆိုတာဗုဒ္ဓဘာသာအရေးကြီးတယ်လို့ပါဠိစာပေမှာတော့အခွင့်ကောင်းကိုခဏလို့သူခဏကောင်းသောခဏကောင်းတဲ့အခွင့်အရေးအဲ့ဒီအခွင့်ကောင်းဆိုတဲ့ဟာလေးကအမျိုးဆုံးပြောကြလိမ့်မယ်ဆိုတော့ရှင်မိုးရွာတဲ့အချိန်လေးမှာ ရေကိုခံယူလိုက်ဖို့ဟာဒါမိုးရွာနေတဲ့အချိန်ဒီအခွင့်ကောင်းတချို့ရက်တွေကအတော်ကိုရေရှာတာရေရှာတော့လူတွေဆိုတာရေချိုးဖို့ဗုဒ္ဓမခဲနေလူတွေချိုးချတဲ့ရေကိုအလကားစိစဲမသွားစေဘဲနဲ့တစ်ခုနဲ့ခံထားပြီး အဲ့ဒီရေကိုနွားတိုက်ကြရတာနွားရေတိုက်ရတာတို့ပါတို့တချို့ရက်ဒီမှာအတိုင်ရေလဲတစီရဖို့အတွက်တဏီကုန်တဏီကချူပန်းအထုတ်ကြရတဲ့ရက်တွေလည်းရှိတယ်ခွန်ကြီးတို့တခါမြင်းညာနယ်ဘက်ကိုခီးသွားတော့ခလန်လန်းချိန်လိုက်တဲ့အခါလူတွေဖွဲ့ဖွဲ့လှုပ်လှုပ်လဲတွေနဲ့ ဘာလုံးနေကြတာလဲပွဲလမ်းသဘင်ရှင်းလို့လားဆိုမဟုတ်ရေလာခတ်ကြတာနော်ရေလာခတ်ကြတာလဲတွေနဲ့လူတွေဟာပွဲခင်းကြီးတည်းများတုံးကိုချစ်ချင်ရေရဖို့အတွက်ကြိုးစားကြတယ်အဲ့တော့ရေရဖို့ဆိုတာအဗဓမ္မခင်းကြတယ်ခုချိန်မှာရေရှိနေတဲ့အချိန်မှာတော့လူတွေကခွင့်ကောင်းလို့သိပြီးမထင်ကြဘူး နောက်တစ်ခေတ်ကျတော့ရေချိုရှားလာတဲ့အခါမျိုးတွေကျုံးလာနိုင်အဲ့ဒီကြရင်ရေလူးရတယ်ဆိုတဲ့အနေအထားမျိုးတွေဖြစ်လာနိုင်သေးတယ်နော်အခွင့်လန်းဆိုတာယမယံခမရကြတာဖြစ်တယ်မိုးရုံရေခံရတယ်ဆိုတဲ့စကားပေါ်လာတို့တူပဲနေပူရုံ သွားလမ်းရတော့အဝတ်လမ်းရတာတို့နေဘူးကလည်းပဲတချို့အရာတွေမှာတချို့နိုင်ငံတွေမှာအလွန်ရှားပါတယ်အလွန်ရှားပါတာဖြစ်တော့နေဘူးခံမိုးရအတွက်ရှားပါပစ္စည်းလို့ဖြစ်ကြ၆လနေမမြင်ရတဲ့အရာမျိုးတွေဟာနေအတွက်ထူးဆန်းမှုမြန်မာနိုင်ငံလာကြတဲ့ တူရစ်တွေခီးသွားတယ်ပကံဧရိယာရောက်လာတဲ့အခါကျတော့နေဝင်နာကိုအထူးတလိကြီးကြဆန်ဆက်ဖြူတီးဆိုဘုန်းကြီးတို့ရက်တွေကျတော့နေဝင်နာကဘာမှမဆန်ဘူးနော်ဘာမှမဆန်ဘူးနေတိုင်းတွေ့မကြည့်ကျင်တဲ့တွေ့မှာကြည့်ကျင်တဲ့တွေ့နေတိုင်းတွေ့နေရတဲ့ပုဂ္ဂိုလ်တွေဖို့အဆန်မဟုတ်သို့တော့နေဝင်နာကိုမတွေ့ရတဲ့လူတွေအတွက်ကအဆန်ပဲ ပေးရဝဲဖြစ်ဖြစ်အခွင့်အရေးဆိုတာလေရမယံခမရောက်လာတဲ့အဲ့ဒီအခွင့်အရေးရလာတဲ့အချိန်မှာဘာလုံးတဲ့လဲဆိုတာသိရှိနားလည်ပြီးအကျိုးရှိတဲ့လုပ်တစ်ခုလုံးနိုင်ဖို့ဒါကိုဆိုလိုတာပေါ့နော်စီးပွားရေးရောင်းဝယ်ကောင်းတဲ့အချိန်ကလည်းဒါအခွင့်အလန်းတစ်ခုလို့စိုက်ပျိုးရေးအတွက်မိုးလေဝသမှန်တဲ့အခါလည်းအခွင့်အရေးတစ်ခုလို့ပြော ဘိုးလေးဝသာပြက်ပြားလာပြီဆိုရင်လည်းစိုက်ပျိုးရေးလုံးလို့မရတဲ့အနေအထားမျိုးရောက်သွားတယ်။စီးပွားရေးအခွင့်အလန်းတွေပိတ်ဆို့သွားပြီဆိုလို့ရှိရင်လည်းစီးပွားရှာဖို့ခက်ခဲတယ်။ပညာသင်ဖို့ခက်ခဲဆိုတာလေအခါတိုင်းမှာပညာသင်လို့အချိန်ခါပေးခြင်းမှာပေးတယ်ပေါ့။ဘယ်ရာပဲဖြစ်ဖြစ် အခွင့်ပေးတဲ့အချိန်လေးမှာလှုပ်တင်လှုပ်ထိုက်တာလုပ်ရမယ်လို့ဆိုလိုတာအခွင့်တန်ခိုက်ကြိုးစားလိုက်ဆိုဒီနေရာမှာအခွင့်တော်တာဝရဲ့ဘာလို့မှမသိပဲနဲ့အချိန်ကုန်သွားတဲ့လူတွေလည်းရှိတယ်။
အခွင့်အရေးတစ်ခုရလာတဲ့အချိန်မှာဘာလို့ရမလဲဆိုတဲ့တိတဲ့အသိပညာလည်းအမှန်တမ်းအရေးကြီးတယ်လို့တင်လို့ရတာလုံးလိုက်ဖို့လုံးလိုက်မှကောင်းကျိုးချမ်းသာရမှာဖြစ်တယ်ဒါကိုအရေးတကြီးမြတ်စွာဘုရားကလည်းတတိပိသုံးမထားတာရှိတယ်ဘဝတန်တရားကလွန်မြောက်ဖို့အတွက်အခွင့်အလမ်းဆိုတာအမှန်တမ်းရှားပါးတဲ့အခွင့်အလမ်းတစ်ခု ဆိုပါစို့ဘုန်းကြီးတို့တွေအလွန်ကြီးမားတဲ့အဆောက်အဦကြီးတဲ့ရောင်းနေကြတယ်ဘယ်ဘက်ကြီးကြီးလေးဘက်လေးတန်းအပေါ်ရောအောက်ကရောဂုံပိတ်ဆို့ထားတယ်အဲ့ဒါလို့အဆောက်အဦကြီးတဲ့မှာပိတ်လောင်ထားခြင်းခံရတဲ့အခါမှာအခွင့်လန်းဆိုတာထပ်ပေါက်လေးကိုပြမဲ့လူတယောက်ရောက်လာလို့ရှိရင်အဲ့ဒါအခွင့်လန်းတစ်ခုပဲ ထွက်ဖို့ရအတွက်အဲ့လိုထွက်လန်းမရှိဘူးဆိုလို့ရှိရင်ဒီဆောက်ဦးတွေမှာပဲဒုက္ခရောက်ကြတယ်အခွင့်လန်းလို့ခေါ်တယ်ဆောက်ဦးတစ်ခုမီးလောင်နေတယ်ဆိုရင်ထွက်ပေါက်မတွေ့နိုင်မတွေ့ရင်လည်းဒုက္ခရောက်မှာသေးချာထို့တူပဲတန်တရားတဲမှာလူဖြစ်နေကြတော့ခေါင်းကြီးတို့တွေဘာလူမျိုးပဲဖြစ်ဖြစ်ဘယ်နိုင်ငံသားပဲဖြစ်ဖြစ်ဘယ်ဘာသာဝင်မဲ့ဖြစ်ဖြစ် ဝိဉ္ဇနာခြင်းသိခြင်းဆိုတဲ့ဆင်းရဲဒုက္ခတွေနဲ့ပိတ်လောင်ထားခြင်းခံရတယ်ပေါ့ဘယ်သူမှယုံထွက်လို့မရဘူးဒီထက်မှာဘယ်သူမှယုံထွက်လို့မရဘူးအဲ့လိုယုံထွက်လို့မရတဲ့ဝိဉ္ဇနာခြင်းသိခြင်းလို့ဆိုတဲ့ဆင်းရဲဒုက္ခတွေနဲ့လောင်ပိတ်နေတဲ့နေရာကြီးမှာအေးဝိဉ္ဇနာခြင်းသိခြင်းကလွတ်ကင်းတဲ့နေရာဟာဟောဒီလမ်းမောတက်ပြီ ဒီကနေ့သွားလို့ရှိရင်ထွက်ပေါက်တွေးနိုင်တယ်ဆိုလမ်းညွန်ပြတဲ့ပုဂ္ဂိုလ်ဟာပြတဲ့ပုဂ္ဂိုလ်ကပြလို့တကယ်လက်ထွက်ပေါက်ရသွားတယ်ဆိုရင်အဲ့ဒါအခွင့်လန်းတစ်ခုပဲအဲ့ဒီလိုအခွင့်လန်းပြတဲ့အခါမှာယုံကြည်သူမယုံကြည်သူနှမျိုးရှိတယ်မယုံတဲ့လူကမှဖြစ်နိုင်မှာဘူးဆိုမလိုက်ဘူးဒါလည်းအခွင့်လန်းဆုံးရှုံးသွားခြင်းပဲအဲ့ဒီလို ရမယံခါလောကမှာအလင်းရောင်ပေးနိုင်တဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်မြတ်တွေပေါ်လာလို့လူတွေကြုံတွေ့နေရတဲ့ဘဝဆက်ဝန်းကြီးတွေမှာထွက်ပေါက်ကိုတစ်ခါတစ်ခါခေါ်ပြတာရှိတယ်အဲ့ဒီထွက်ပေါက်ပြလိုက်တဲ့အချိန်လေးမှာထိုထွက်ပေါက်ရှိတဲ့နေရာကိုရောက်ရှိအောင်သွားဖို့မတမ်းမအရေးကြီးတယ်အဲ့ဒါမျိုးကိုခွင့်လန်းလို့ခေါ်တယ် ဒီအခွင့်ရေးနဲ့ပတ်သက်ပြီးတော့လက်ရီဆရာတော်ကြီးကတတိပေးဆုံးမထားတဲ့ကြပြားလေးတွေမှာအဆုံးသက်တည်းရှိတယ်ခွင့်သာခိုက်မှမလိုက်ခြင်းလင်းအမိုက်နှင့်ပြင်ရှိသေးလိမ့်လေခွင့်သာခိုက်မှမလိုက်ဘူးဆိုရင်မိမ့်မိုက်တာကြမယ်ပေါ့ခွင့်သာဒုံမှမယုံခြင်းလင်းအရှုံးနှင့်ပြင်ရှိသေးလိမ့်လေခွင့်သာတို့မယုံဘူးဆိုရင်ဒီအရှုံးကမင်းနဲ့ပို့ပြီးတော့ရှုံးတဲ့လူလောကမှာရှိမှာမဟုတ်ဘူး ပေးရမယ်ဖြစ်ဖြစ်အခွင့်သာတဲ့အချင်းအဲ့ဒါလို့တန်တရားဟုတ်ကလွတ်ကင်းမှုအခွင့်သာတဲ့အချင်းဆိုတာအလုံးကိုကြာညောင်းမှတွေ့ရတယ်စီးပွားရေးအခွင့်လန်းနေဆိုတာတွေ့တတ်ပါရဲ့ပညာရေးအခွင့်လန်းနေဆိုတာလည်းအလွယ်တကူနဲ့တွေ့ပါရဲ့စိုက်ပျိုးရေးအခွင့်လန်းရောင်းရေးဝယ်တာအခွင့်လန်းဆိုတဲ့ဉာဏ်ရဲ့အခွင့်လန်းတွေကမကြာခဏကြုံတတ်ကြတယ် သို့သောတန်တရားဟုတ်ကလွတ်ဖို့လမ်းပြတယ်ဆိုတဲ့အလင်းရောင်ရတဲ့အခွင့်အရေးကတော့အမှန်တမ်းရှာပါတယ်လို့ပြောပါတာတိုင်းပါတာတိုင်းဟာတန်တရားကလွတ်ကင်းဖို့လမ်းပြနိုင်စွာမရှိဘူးပြတော့ပြကြတယ်ဒီနေထာလို့ဆိုတဲ့ဘဝတစ်ခု အပြစ်သက်ဆိုတဲ့စကားလုံးမှာနေတာပြီးဆုံးခြင်းတန်တရားဟုတ်ကလွတ်ခြင်းလို့ဆိုတယ်တဏှာဖြင့်ပြောမယ်ဆိုရင်ပါဠိဘာသာမှာမောက္ခတက္ကဒစကားနဲ့ပြောရင်မောက္ခလို့ခေါ်တယ်အဲ့ဒီမောက္ခမောက္ခဆိုတယ်လွတ်မြောက်တယ်ဆိုတဲ့နေရာဆင်းရဲဒုက္ခတွေကလွတ်မြောက်သွားတယ်လို့သတ်မှတ်တာဘာသာတစ်ခုနဲ့တစ်ခုမတူကြ ဟိန္ဒူဘာသာအနေနဲ့မောက္ခဘာဟုသတ်မှတ်တယ်ဆိုရင်
ဝိဇ္ဇာအဝိဇ္ဇာတမ္မပုံကစကွဲပြားတယ်အတိညာဆိုဒီမှာဝိဇ္ဇာလို့ခေါ်တယ်အတိညာဟာဒုရတွေကိုသာဝရဖရာလို့ခေါ်တယ်ပြမကြီးကဖန်ဆင်းတယ်လို့သိခြင်းဟာဝိဇ္ဇာမသိခြင်းကအဝိဇ္ဇာဒါတိအတိညာနဲ့အတိညာမရှိမှုနဲ့ကွဲပြားချမ်းသာမှုတွေရှိတယ် ဘုရားရဲ့ဆုံးမကြတော့သစ္စာ၄ပါးလို့ခေါ်တဲ့အမှန်တရားကိုသိရှိခြင်းဟာဝိဇ္ဇာအမှန်တရားကိုမသိခြင်းကအဝိဇ္ဇာတော့တတ်မှတ်တယ်အဲ့လိုတတ်မှတ်တော့သစ္စာ၄ပါးကိုသိမှအမှန်တရားကိုတွေ့တယ်လို့ဘုရားရဲ့တန်ဆင်ကြတော့အလို ဟိန္ဒူဘာသာနဲ့ပတ်သက်လာတဲ့အခါသစ္စာ၄ပါးလို့မဆိုတော့ဘဲနဲ့ဖန်ဆင်းတဲ့ပြမကြီးကိုသိမယ်ဆိုရင်ဒါမောက်ဒီဝိဇ္ဇာလို့ခေါ်တယ်ဖန်ဆင်းထားတဲ့ပြမကြီးနဲ့ကောင်းကင်ဘုံမှာအတူပြန်လဲပေါင်းစုံခြင်းဟာမောက်ရှာလို့မြောက်ချက်ဘုရားဗုဒ္ဓမှာတော့အကြောင်းကုန်လို့ခန္ဓာ၅ပါးတွေရပ်ဆိုင်းသွားတယ် အကြောင်းတရားတွေကဖန်တီးနေတဲ့ခန္ဓာ၅ပါးဟာနောက်ထပ်ထပ်ပြီးတော့မဖြစ်တော့ဘူးခန္ဓာ၅ပါးဆိုတဲ့ဆင်းရဲဒုက္ခအဆုံးသတ်သွားခြင်းဒီမောက္ခရအဲ့တော့မောက္ခရလို့ပြောတဲ့လွတ်မြောက်ခြင်းဆိုတဲ့တမတ်ချက်စံနေရဘာသာတစ်ခုနဲ့တစ်ခုနဲ့မတူကြဘူးမတူဘူးဘုရားကိုယုံကြည်ကိုးကွယ်တဲ့ပုဂ္ဂိုလ်တွေကဘုရားရဲ့ဆုံးမတဲ့အတိုင်းလိုက်နာကျင့်သုံးပြီးတော့လွတ်မြောက်မှုကိုရရှိကြ
Di lain aja dong biro lumia mu ya ujar. Dodo behaga seman le sura taman luri dibu medama kain. Taman luri kondi bu sura medang kain. Era u dire di nyan ya bu sura. Cenyan jogo pamia ato ame. Ko yene masire. Tadi sura mindfulness. Pienya lu sura wisdom. Eri dan ku tong cha biro. เจ้าอยู่สิญญ์ตรงนั้นไหนมามอกษะเสร็จสวดด้วยเลยอินเดียနိုင်ငံမှာဖီလိုဆိုဖီတွေများစွာပေါ်ထွန်းခဲ့တယ်အဲ့ဒီမှာနိဂန္ဓဝါရလို့ခေါ်တယ်ဒီကနေ့ခေတ်မှာဂျိန်းဝါရလို့ခေါ်တယ်ဝါရယမောက္ခဆရာဘာလို့ဆိုအသိဉာဏ်တတ်ဖို့သူတို့ကနိဗ္ဗာန်လို့သတ်မှတ်တယ်မောက္ခနိဋ္ဌာ တင်ညတ်ဘုံဟာသူတို့အတွက်လမ်းဆုံးပဲသို့သောဘုရားဘာသာအရတင်ညတ်ဘုံမှာသရုတ်သရံအောင်မြအောင်ကျင့်သုံးလို့ရှိရင်တင်ညတ်ဘုံရောက်တယ်စိတ်ကိုမုန်းတီးပြီးတော့သရုတ်သရံရလို့ရှိရင်တော့တင်ညတ်ဘုံရောက်တယ်အဲ့ဒီတင်ညတ်ဘုံရဲ့တက်တန်းကကဘာ900ပဲဖြစ်တယ်ကဘာ900ပြည့်သွားလို့ရှိရင်ပြန်လည်လာအောင်မှာလို့ ဆုံးသက်လို့မတတ်မှတ်ဘူးပြန်ပြီးတော့ရောက်လာအောင်မယ်လို့ပဲဒီလိုသတ်မှတ်တယ်ထို့တူပဲစတိလလို့ခေါ်တဲ့စัญญထုံးနဲ့ယသိရိရဲ့မောက္ခဆရာအဘဒ္ဒရာပြမဘုံသူတို့ကသတ်မှတ်တယ်ဟိန္ဒူတွေကတော့ပြမဆိုတဲ့ခုနကဖန်ဆင်းရှင်ကိုနန်းဆုံးပန်းနိုင်ဖြစ်သတ်မှတ်တယ်အဲ့တော့ဘာသာတရားတွေ အတွေးခေါ်ယူဆတယ်မတူညီလို့ခုလိုမျိုးစုံသတ်မှတ်ပြီးတော့ဖော်ပြနေကြတာဖြစ်တော့လေတမန်ပုဂ္ဂိုလ်တွေအနေနဲ့ဘယ်ဟာမောင်းရှာလဲဆိုတာမှန်စသိပြီးတော့ဒါနေထိုင်ကြတာဖြစ်တယ်ပေါ့သို့သောအသိဉာဏ်ရှိပြီးတော့ကျင့်ကြံရုပ်ကိုဘာများအထုတ်မဲတကယ်ကိုယ်ဉာဏ်အသိဉာဏ်ရအောင်စူးစမ်းအထုတ်မဲဆိုမှမှန်ကန်တဲ့လမ်းကြောင်းကိုရောက်ရှိနိုင်တာဖြစ်တယ် ဘာသာတရားဆိုတာဆင်းရဲဒုက္ခတွေလွတ်မြောက်တဲ့နည်းကိုအဓိကသင်ကြားတာပဲဖြစ်တယ်။မြတ်စွာဘုရားရဲ့အဆုံးအမဟာလည်းပဲ။နှစ်ပိုင်းခွဲလို့ရတယ်။တန်တရားတွေမှာချမ်းသာစွာတဘောကနေတဘောကိုကူပြောင်းရတဲ့အနေအထားမှာလူဘုံနတ်ဘုံလို့ဆိုရဲချမ်းသာတွေပုံတွေကို
ဒီထိုင်ရပြီးတော့တန်တရားလဲရတယ်တန်တရားတော့လဲတော့လဲမှာပဲလဲလဲပြီးဆိုရဲကဥစ္စနာချင်းတည်ခြင်းဆိုတာတော့ဘယ်သူမှရှောင်လို့မရဘူးဒါတော့ဘာဝတရားဥစ္စနာချင်းတည်ခြင်းဆင်းရဲကလွဲလို့ရှင်တဏ္ဍာကောင်းမှုလုပ်တဲ့လူတွေဟာလူ့ဘဝမှာပစ္စည်းဥစ္စာပြည့်ပြည့်စုံစုံချမ်းသာစွာနေရတယ်ဒါအထောက်ကို တိလလုံးကြုံစွာကျင့်သုံးလာခဲ့တဲ့ပုဂ္ဂိုလ်ရာလူဘဝမှာချမ်းမြမ်းမှန်မှန်နဲ့အသက်ရှိစွာနေရတယ်ဒါအထောက်ကိုခေါ်တယ်အဲ့ဒီလိုအခြေခံမောရလတီဆိုတဲ့ကိုကျင့်တရားနဲ့ဒါနတရားကိုလိုက်နာကျင့်သုံးခြင်းအပြင်ဥစ္စနာခြင်းဆင်းရဲဒုက္ခကမလွတ်သေးတော့လေတန်တရားထဲမှာတဘွားကနေတဘွားလူဘုံရောက်လိုက်နတ်ပြည်ရောက်လိုက်ချမ်းသာဒုက္ခခံစားလို့ရသေးတယ်ပေါ့နော် ဒီတိုးတက်ပြီးတော့သဗ္ဗထချင်းစဉ်ကိုကျင့်မယ်ဆိုလို့ရှင်တက်တန်းပို့ပြီးတော့ရှည်တဲ့ပြမဘုံရောက်သွားနိုင်သေးတယ်။သို့သောဒါဟာလဲလမ်းဆုံးပန်းနိုင်မဟုတ်သေးဘူး။ပြန်ရောက်လာအောင်မှာပဲ။ပြမပြီမှာတဝင်းဝင်းဝဲစခြင်းမှာတရှုပ်ရှုပ်ဆိုတာ။ပြမဖြစ်တုန်းကတော့နှစ်ခင်းကြီးနဲ့တဝင်းဝင်းသို့သောတန်တရားထဲမှာပြန်လဲလာတဲ့အခါတစ်ချိန်တုန်းကပြမအခုဝက်ဘဝရောက်နေတာလည်းရှိတယ်။ မဆုံးသေးဘူးဆိုလို့ရှိရင်တော့တန်တရားစေဝန်ထဲမှာတပတ်ပြန်လာသေးတယ်။တန်တရားထဲမှာကုသိုလ်ကောင်းမှုလှုပ်ခြင်းအပြင်ဆင်းရဲဒုက္ခတွေတက်တာပြီးတော့ချမ်းသာဒုက္ခနဲ့ဘဝတစ်ခုကနေဘဝတစ်ခုသွားနိုင်တယ်။ဒါကတန်တရားထဲမှာနေတုံးရှိနေတုံးမှာချမ်းသာရနိုင်တဲ့အကျိုးတရားအကြောင်းနဲ့အကျိုးမျိုးဆိုပြဟော အဲ့ဒီမှာမလောရမှာနဲ့လောရမှာနှစ်ခုခွဲပြီးတော့ဟောတယ်မလောရမှာကအကုသိုလ်လောရမှာကကုသိုလ်မလောရမှာတွေလုံးလို့ရှိရင်ငရေတရိစ္ဆာန်ပြိတ္တာလို့ဆိုတဲ့အပေပုံရောက်သွားတယ်ပေပုံရောက်ရင်တော့ဆင်းရဲဒုက္ခကြီးစွာခံစားရမှာဖြစ်တယ်အကုသိုလ်ရဲ့အကျိုးပေးရဖို့မှာအပေလေးပုံသာတင်ဖြစ်တယ်ငရေတရိစ္ဆာန်ပြိတ္တာအတုရကဲဆိုတဲ့အပေလေးပုံ အကျံမြင်အားဖြင့်ကျန်းတဲ့အကုသိုလ်လို့ပြောရမယ်ဆိုရင်ဒုစရိုက်7ပါးကျန်းတဲ့အကုသိုလ်လို့ခေါ်တယ်။သိမ်မွေးတဲ့အကုသိုလ်လေးတွေလည်းရှိသေးတယ်။သို့တော့သိမ်မွေးတဲ့အကုသိုလ်တွေကတန်တရားကမလွတ်ယုံသာဖြစ်ပြီးတော့ဆင်းဒုက္ခတော့ခံရမှာမဟုတ်ဘူး။ငါးပါးသီလနဲ့ရှောင်းတာဟာကျန်းတဲ့အကုသိုလ်တွေကရှောင်မှုမြတ်စွာဘုရားဟောတာပဲဖြစ်တယ်။ နော်ဒုစရိုက်7ပါးကိုမကျွလွန်မဲနဲ့ဒုစရိုက်7ပါးကရှောင်ကျင်မယ်ဆိုရင်ဘယ်ဘဝတွေကလွတ်မြောက်တော့ဆုံးငရဲတရိစ္ဆာန်ပြိတ္တာအတုရကေဘဝမရောက်နိုင်ဘူးတေချာစဉ်းစားကြည့်လို့ရှင်လူတွေမှာ human right ဆိုတဲ့လူအခွင့်အရေးရှိတယ်မွေးရပါအခွင့်အရေးတွေရှိတယ် တရိစ္ဆာန်တွေဟာလူတွေရတဲ့အခွင့်အရေးရလာဆိုများဘဝပေးလိုက်တာလည်းမရဘူးနွားဖြစ်ရင်လည်းပဲနွားလို့နေရခွေဖြစ်ရင်လည်းခွေလို့တခြားတရိစ္ဆာန်တွေလည်းပဲလူတွေရဲ့တပ်ဖြတ်ညှင်းဆဲမှုကိုခံရတယ်အဲ့တော့သူတို့မှာဘာအခွင့်အရေးမှမရှိဘူးဒါအကုသိုလ်အကျိုးပေးပြီဆိုရင်အဲ့ဒီလိုဘဝကိုရောက်ချာငရဲဆိုတာတော့မပြောနဲ့တော့ အေးမိကောင်းမိလိမ့်မယ်ငရဲဆိုတာရှိလားလို့ဆိုအကုသိုလ်တွေရှိနေအကုသိုလ်ခံရမယ့်နေရာဆိုတာရှိတယ်အဲ့ဒီလိုပဲတွေးတော့ပြီးတော့ကြည့်လိုက်ဒုစရိုက်လုပ်ငန်းလုပ်လို့ရှားစုံမှုကျွလွန်တဲ့ပုဂ္ဂိုလ်တွေနေတဲ့နေရာဆိုတာရှိတယ်လူဘဝတွေမှာလည်းနိုင်ငံတိုင်းမှာထောင်ဆိုတာရှိတယ်လေဘာလို့ရှိရတာတော့ဆိုသူတို့လုပ်တဲ့အလုပ်တွေကြောင့်မို့လို့ဒါရှိတာ အဲ့တော့လူတွေမှလည်းဇယိုက်ဆိုးတဲ့ပုံစံတွေဟာကိုယ့်ရဲ့စိတ်ပိုင်းစိတ်ရင်းလေးကိုအားလျော်စွာမကောင်းတာတွေကိုလုပ်လို့ရှိရင်တော့မကောင်းတဲ့လုပ်ရရဲ့သဘာဝကခံတန်ခတ်တဲ့အပြစ်ဒဏ်တွေကိုခံရမှာပဲဖြစ်တယ်။ reaction ဆိုတဲ့သဘောတရားအရာကိုလှုပ်ထားကိုခံရတယ်ဆိုတဲ့သဘာဝကြတယ်။ကိုကတစ်ဖက်သားလူတယောက်ကို
dukkha pe lai lo shin ai lu khan sa ya de dukkha myo ha ko si yaw la so ba lo lu ti yaw ko ko a banari patta dosa a li yaw tat phyat lai de so ko ha tat phyat chin ko khan ya lu ti yaw myesi kan aw lo lai de ko ha myesi kan ya de a ni tha myo yaw da ta phe na yaw da de dukkha myo ha ko si pyan yaw la ba tu ga lou tha daw lo so kanjama ga ni lou tha reactions are don't be umma me sin sa ji won shoe de sa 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 lo shin sa rong ga lo kaung de ya da shi to do won shoe de sa sa mi lo shin sa bai the yauk da bi nau ma ja ngin won shoe de so bdu ga lout tha daw so ko sa lai de sa reaction me no don't be mi lo sa ya da bai na de sa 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 mi yin bai na tweeted it, Sasa Sami, tweeted it, tweeted it. See you, Demet, Sasa Sami, and see you, Tete. Dalu, and the needy hearted. Eddie Louis, Kanjama Hale, Eddie the Ball, I may look my own. Say Jara Durang, and they be Matija. Say never the Lalusian, a reaction is she there, so how? Thirty time, option. Show by saying a reaction of Alu and Naleja, no? Erelu, Pinla Rariu, Yasavia, Puena Reca, Magona Malone, Suadu, Siawoni, Yonjandalu, Tio, Dizasa Masane, Da, Washo, Dizasa Science, Dizasa Science, Siju Science, Demis, Dizasa, Chokanemadeu, Sadipis. The Gesale, the Gedo Cayaude, Sura. Mangane lanyo mune so di lo ba phit de di yoga phit la yin be sei taw wa me lu byo de a ri sei taw yin le pyaok cha la bi shi de paw a ri lu di a chang ne a chu loka ma phit paw ni da de ga thin cha shi ni da te cha a myat so bya ga ho de so da a ri a chang ne a chu go be ho da a ri a chang ga le ti de lu da ti da ma ti de lu ba ma ti Siva ne padevi chanje ne bhoku ha. Bhalo yin bha sita ho re so atu chanje mu ne ti re. Chanje lu ha ma ti ho. Thodu ve. Yasopya ga di lo yin. Benge ye cha nai ne sura yasopya. Di lo yin lubi nabi yao bi. Chanda du ga ukhazaya me. Di jin jin u shim jim ma bi yao de sura. Lan yao ni ri gu po sang bi ra bi ra. ตันเตยวกะถั่วขึ้นเนี่ยส่วนเนาะวิปัตตนาขึ้นเองโกจิ้มพี่แล้วศีลเนี่ยก็ตรัตตมุฤอารมณ์เผชาနိုင်ရမယ်ตรัตตมุฤเผชาနိုင်မှာတောကဆိုတာเผชาနိုင်မှာဖြစ်တယ်ตรัตตมุเนี่ยกิเลสตาฤเผชาလိုက်တဲ့အခါမှာကိုလှုပ်ထားတယ်ကံတရားတွေဟာกิเลสตาเนี่ยမပေါင်းလို့ရှင်ဒီကောင်းကျိုးဆိုးကျိုးဆိုတာမထုတ်နိုင်တော့ ကံနဲ့ကိလေသာနှစ်ခုပေါင်းမှကောင်းကျိုးဆိုးကျိုးဆိုတာထုတ်တာဖြစ်တယ်။ကံကကောင်းတဲ့ကံမကောင်းတဲ့ကံရှိတယ်။ကိလေသာကြတော့အကောင်းမရှိဘူးဆိုကြည့်ပဲကော။အဲ့တော့ကံကြတော့ကောင်းတာရှိတယ်မကောင်းတာရှိတယ်။သို့တော့ကိလေသာပေါ်မှာမူတည်ပြီးကံတရားကအကျိုးတစ်ခုကိုထုတ်တယ်ဘဝတစ်ခုဖြစ်ပေါ်စေတယ်။ကိလေသာကိုပယ်လိုက်လို့ရှိရင်ကောင်းတဲ့ကံနဲ့အကျိုးမပြီးတော့မကောင်းတဲ့ကံနဲ့အကျိုးမ
ဒီမျိုးစီလေးတစ်ခုကိုမြေကြီးနဲ့မတွေ့အောင်ဖယ်ထားလိုက်မယ်ဥပမာမဲ့၆တွေးတဲ့ပလင်းနဲ့ထည့်ထားမယ်ဆိုဒီမျိုးစီကဘလို့မပေါ့ဘောင်းနိုင်တာမဟုတ်ဘူးမြေနဲ့ရေနဲ့တွေးပြီဆိုရင်အဲ့ဒီမျိုးစီကပင်ပေါ့မှာပဲပေါ့အဲ့ဒီသဘောတရားကိုစဉ်းစားကြည့်ပေါ့မြေကြီးအကူကြီးရမှမျိုးစီကပင်ပေါ့တယ်ထို့တူပဲဘဝမှာကံတရားကအကျိုးပေးတဲ့အဲ့ဆိုပေမဲ့ ကိလေသာဆိုတဲ့မြေကြီးပေါင်းစပ်ပြီးတော့မှကံတရားအကျိုးပေးလို့ရတယ်။ယသောဗျာကိလေသာတွေကိုပယ်ဖို့နိလန့်တွေကိုဟောကြားခဲ့တယ်။အဲ့ဒီကိလေသာတွေကိုဝိပဿနာကျင့်စဉ်နဲ့ချင်းပြီးရှင်နေကကိလေသာတွေကိုရှင်းချတယ်။တဘာဝတရားကိုမှန်မြင်ပြီး
တွေ့တာမှုတွေကိုဖယ်ရှားလိုက်နိုင်တယ်ဖယ်ရှားလိုက်ရင်တွေ့တာမှုမှာအမှန်မသိမှုအဝိဇ္ဇာဆိုတာကတွေ့တာမှုရဲ့အမြင့်ဖယ်ဖြစ်တယ်အမြင့်နဲ့ကတွေ့တာမှုကိုဖယ်ရှားလိုက်နိုင်ပြီဆိုလို့ရှိရင်ကိရိတာတွေလုံးဝကုန်သွားတော့ကံတရားတွေကလည်းဘဝတစ်ခုကိုဖန်တီးနိုင်စွာမရှိကြတော့နောက်ဆုံးမှာမျိုးစေ့ကအပင်မပေါင်းလို့ရှိရင်မပေါက်တဲ့အပင်ကပွင့်ပွင့်ရင်အသီးသီးချင်းဆိုတာမဖြစ
ตัวนั้นเป็นผิดเอ้อน่ะกูเป็นนิพพานหลุดเปล่าน่ะตมะเนี่ยจิเมสุยผิดนี่ล่ะจ่ายนี่แหละหลูนี่อ่ะไอ้หลูยัดตัวมั้ยสุยติเจนะปุ๋มยะไม่ยัดฉิมหมดตัวอ๋อยัสสะพะยาก็ไม่ยัดฉิมหลุดเสร็จผิดนี่ผิดเตยเนี่ยนอกมาเป็ดเตยสว่าลำมาเว้ยผิดปีเนี่ยนอกทาวระตีราก็บลูเว้ยชาๆตุ้ยมาหมอบ สาติปิสสยาสรามรณะဆိုမွေးဖွားခြင်းရဲ့နောက်ဘက်မှာဦးခြင်းနဲ့သိခြင်းရှိတယ်ပေါ့အဲ့တော့ကြောင့်မို့လို့မွေးဖွားလိုက်ရင်ကတော့ဦးခြင်းသိခြင်းလာမှာပဲစာတိနိရောဓစရာမရဏနိရောဓမွေးဖွားခြင်းရဆိုင်သွားမှသာဦးခြင်းသိခြင်းကရဆိုင်လို့ရမှာဆိုတော့ဒီတော်တရားကိုနားလည်ပြီးဒုက္ခတွေလုံးဝရဆိုင်သွားတာကို ဘုရားဝါဒရည်နေနဲ့လမ်းဆုံးပန်းတိုင်နိဗ္ဗာန်လို့တိတိသမတ်တာဖြစ်တယ်။အဲ့တော့အဲ့ဒီနိဗ္ဗာန်ကိုလိုချင်သလားမလိုချင်ဘူးလားကိုယ့်ကိုမေးပြီးတော့တန်တရားထဲမှာပြောနေတဲ့ပုဂ္ဂိုလ်ကမလိုချင်ဘူး။မှန်တယ်။လိုချင်ကြမှာမို့ဒုက္ခမတွေ့သေးရင်သူကပြောစရာပဲတွေးတော့။နော်။လူကဒုက္ခကိုမစင်စားဘူးမေးထားလိုက်တယ်။ပြောစရာလေးနဲ့ပြောနေတယ်။ အဲ့ဒါဆိုရင်နိဗ္ဗာန်မလို့ချင်သေးဘူး။ဆင်းရဲဒုက္ခတွေကိုတကယ်ကြောက်ပြီးတန်တရားဝတ်ကညှင်းဝေသွားပြီ။ဆင်းရဲဒုက္ခဟာဘယ်လောက်ကြောက်စရာကောင်းနေဆိုတာကိုသိရှိလာပြီဆိုရင်တော့ဖြစ်မှာကိုကြောက်သွားပြီပေါ့။ယောဂဖြစ်ဖူးတဲ့ပုဂ္ဂိုလ်ကယောဂဖြစ်မှာကြောက်တယ်။အဲ့ဒီယောဂနောက်ထပ်မဖြစ်အောင်ယောဂနောက်ထပ်မဖြစ်အောင်သူကထိန်းသိမ်းဆော့ဆော့သလိုပဲကျမကြီးလိုက်စားသလို။ တန်တရားတွေမှာထပ်ဖြစ်မယ်ဆိုရင်တန်တရားရဲ့ဒုက္ခတွေခံစားရအောင်မှာလို့ဆိုတော့သိရှိထားတဲ့ပုဂ္ဂိုလ်တွေကတန်တရားဒုက္ခနောက်ထပ်မရအောင်ကြိုးစားအထောက်ချတယ်ပေါ့နော်အဲ့ဒါလို့တန်တရားတွေကလွတ်ရလွတ်ကြောင်းနိလန်ကောင်းကိုပေးနိုင်တာရသော်ဘုရားပွင့်မှသာရတာဖြစ်တယ်ဝိပဿနာကျင့်စဉ်ဆိုတာဘုရားကလွဲပြီးဘယ်သူမှမဟောနိုင်ဘူး ဒါပြောရမယ်ဆိုရင်ရှင်းတော့ဝိပဿနာကျင့်စဉ်ဆိုတာရှိဘူးတမထချင်းစဉ်အမြင့်ဆုံးပဲဖြစ်တယ်ဘုရားဒါနာသီလတမထဆိုတာဘုရားမပွင့်နဲ့ရှိတယ်ဝိပဿနာကတော့ဘုရားပွင့်မှတည်ရတဲ့ကျင့်စဉ်တခုဒါကနိဗ္ဗာန်လမ်းကြောင်းပေါ်သွားဖို့အတွက်ဝိပဿနာရှောင်လို့မရဘူးလို့ဆိုဒီလမ်းကြောင်းကပဲသွားတယ်ပေါ့အဲ့ဒီအခွင့်အရေးကြီးနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့တွေ တတိထားဖို့အခွင့်တန်ခိုက်လုံလဆိုင်ဆိုတာကြိုးစားအထုတ်ပါခုချိန်မှာအခွင့်တန်နေတယ်လို့ပြောရမယ်အဲ့ဒါကိုမြတ်စွာဘုရားကတတိပေးဆုံးမတဲ့အနေနဲ့ဟောထားတာရှိတယ်နော်အဲ့ဒါလေးကိုနာယူမှတ်သားပြီးတော့ခြေအောင်အခွင့်တန်တယ်ဆိုတာနိဗ္ဗာန်သွားဖို့လမ်းကြောင်းဟာခုချိန်မှာပွင့်နေတယ်ပေါ့ တော်လို့လေအခြေအနေပေးထားတယ်အဲ့ဒီအချိန်လေးမှာကိုမလို့ရင်တော့မရဘူးကိုမသွားရင်မရောက်ဘူးနော်ကိုမသွားရင်မရောက်နိုင်ဘူးကိုမကြည့်ရင်မရောက်နိုင်ဘူးအဲ့ဒီသဘောတရားကိုမြတ်စွာဘုရားဟောထားတာလေးတွေကိုနိုင်မှတ်သားပြီးတော့ခြေအောင်ကိုကိုကိုဘဝနဲ့ကိုစားဟပ်ပြီးတော့ခြေမနုဿလာဘံလတ္ထာနာ တတ္တမေတုပ္ပဝေဒိတေတတ္တမဆိုတာမကန်တဲ့တရားတကယ်အစစ်မှန်တရားတုပ္ပဝေဒိတေရှင်းနေဟောကြနေတယ်မြတ်စွာဘုရားပွင့်လာလို့တကယ်စစ်မှန်တဲ့အကြောင်းတရားတွေကိုဟောပြောနေတယ်မစစ်မှန်တဲ့အကြောင်းတရားဆိုတာမျိုးစုံရှိတယ်နိ ဥပမာ ဥပမာတစ်ခုပြောရမယ်ဆိုလို့ရှင်
Logama, Padaria, Musum Shire. Kaneke ma pora mo voodi badaria, Kaneke da nameri, Musum tata. Payama bring in Eddie Badaria, Yonji Jetis or Shire. The two Yonji Jetima, Babsha Dose. The Rawari, Adane, that beetle, legend doing a Yipuzo Lucy, eh? Lujana Yanine, so. สมัตตนเตชัตติရှိတယ်ဘောเนาะအဲ့တူများတဲ့တပ်ပြီးတော့ရှစ်ပူဇော်တဲ့အလုပ်တွေဆိုတာဒီခုခေတ်မှာဒါရှင်ကြီးတဲ့အတိုင်းဝိုင်းမှာတော့ရက်ဆိုင်သွားတယ်လို့ဖြစ်တယ်တိုးတော့ဒီအတွေးခေါ်ရရှိနေတယ်ဘောเนาะအဲ့ဒါယုံကြည်လို့လုပ်နေကြတာဖြစ်တယ် အဲ့တော့အဲ့ဒီလိုပြောတာဟာအမှန်တရားလားလို့ဆိုဘယ်ဟုတ်မှာလဲတိုက်ဆိုင်သွားတဲ့အခါမှာလူတွေကထင်ကြတာထင်ကြတော့ကိုလို့လို့ဖြစ်တယ်လို့ထင်နေကြတယ်ဘေးရပဲဖြစ်ဖြစ်တခါတလေတိုက်ဆိုင်မှုတွေအဟုတ်လို့လူဖြစ်သွားတတ်တယ်တိုက်ဆိုင်မှုနဲ့ပဲသွားနေကြချယ်ရီထိုးတာဒီချိန်တုန်းကဘာမှပြေမှာချယ်ထိုးတယ်ဆိုတာနော် ดูดิฮะต้องลงจ้ะเออแช่ไปได้ปกโกเป๋ปกโกก็เป๋ปกโกก็เป๋เป๋กันน่ะโทไล่สุดตั้วโทไม่ต้อจะซ่าป่องล่ะรู้สิฮะมันเนี่ยมันเนี่ยสุดพี่ก็ขึ้นเลยเนาะมันเนี่ยมันเนี่ยสุดาก็เจ๋หลองตั้วพี่มันมันมู้สุดแล้วดูดิก็กုတ်นี่จ้ะเออเนี่ยเหมือนโกอ่ะซึ้งซ่ายามมาอเกยล้วยตาอัตตปอกเหมือนรู้ติยตั้วตูตึกๆโทมาป้อบรู้เปียวมาတော့ เสียงเปลี่ยนไล่พี่တော့မှန်သွားတာဟိုဟာတရားစွန့်နေလို့လူတွေကထင်ကြဗျာတကယ်ကတော့ဟိုတကယ်အစွမ်းမဟုတ်ဘူးเนาะအဲ့လိုပဲမျိုးစုံလောကမှာမမှန်မကန်နေဘူးအမှန်ကန်လို့ထင်ပြီးတော့ယုံကြည်ကြတာတွေများရှိတယ်မြတ်စွာဘုရားကတော့အဲ့လိုဟာမျိုးမဟုတ်ဘူးတတ္တံမေတကယ်ကိုစစ်မှန်တဲ့တရားကိုတုပ်ပွေရည်တွေ พระปွင့်ลูกขอจาณีได้อาคมามนุษย์ตัลละบันลัฏฐานะลุบวะကိုရရှိလာကြတယ်ခေါင်းကြီးတို့တွေခုမြတ်စွာဘုရားဟောတဲ့တရားတွေဟာခုချိန်တည်းအောင်ထင်ရှားရှိနေတယ်အဲ့ဒီတရားဓမ္မတွေထင်ရှားရှိနေတဲ့အချိန်လေးမှာလူဘဝရလာကြပြီเนาะလူဘဝရလာကြပြီမြတ်စွာဘုရားကအကယ်၍တရားမဟောဘုရားဟောတဲ့တရားမရှိဘူး ဆိုတဲ့နေရာမှာလူဖြစ်ရင်လည်းပဲဒီအမှန်တရားကိုသိဖို့မဖြစ်နိုင်ဘူး။မြတ်စွာဘုရားဟောတဲ့အမှန်တရားတော့ရှိတယ်ကိုကလူမဖြစ်ဘူးဆိုရင်လည်းအခွင့်အရေးမရဘူး။အဲ့တော့ဘုရားဟောတဲ့တရားတွေကလည်းရှိနေတယ်သိနိုင်권ရှိတယ်ကိုကိုယ်တိုင်ကလည်းပဲလူဘဝရနေတယ်ဆိုတော့ဒါအခွင့်ကောင်းလို့ပြောတာ။နော်ဒါဟာအခွင့်အရေးပဲလို့ဆို အဲ့ဒါကိုတတ္တမေတုပ္ပဝေတိတိမြတ်စွာဘုရားကအမှန်တရားကိုဟောပြောထားတဲ့အချိန်လေးမှာမနုဿလဘန်လက်တဏလူဘဝကိုရရှိပြီးတော့ရေခဏနာရိကိစ္ဆန္တိအဲ့ဒါကိုအခွင့်ကောင်းလို့မသိကြဘူးတဲ့အခွင့်ကောင်းလို့မသိဘူးဒီအချိန်မှာတို့ဟာကြိုးစားလိုက်လို့ရှိရင်နိဗ္ဗာန်ချမ်းသာကိုရသွားနိုင်တယ်အသိဉာဏ်နဲ့ရနိုင်တယ်ဆိုတာဒီအခွင့်ကောင်းကိုမသိဘူး မတိတဲ့ခါကျတော့အတ္တိနာမင်းတိတေခနာအဲ့ဒီပုဂ္ဂိုလ်တွေဟာအခွင့်ကောင်းကြီးကိုလက်လို့ဆုံးရှုံးသွားပါဘုရားဟောတဲ့တရားကလည်းကြာရှိစွာရှိနေမှာမဟုတ်ဘူးကိုယ်ကလည်းလူဘဝကိုအမြဲတမ်းရနေမှာမဟုတ်ဘူးဟောအခွင့်ဟာနှစ်ခုစလုံးစုံစည်းနေတဲ့အချိန်လေးမှာလုံးတင်လုံးထိုက်တာမလုံးလိုက်ဘူးဆိုရင်လွှဲချော့သွားနိုင်တယ်ဒါပြောတာနော်လွှဲချော့သွားနိုင်တယ် ဘဟုဟိအခဏဝုဒ္ဒမင်္ဂတအန္တရာယေကမင်္ဂနေလန်းစင်ရဲ့အနောက်ရှက်ဖြစ်အခွင့်အရေးမရနိုင်တဲ့အခြေအနေတွေဟာလောကမှာအများကြီးပဲတဲ့အခွင့်မသာတာအဲ့တော့အခဏဆိုတာမင်္ဂနေအခွင့်အလန်းမဟုတ်ဘူးဆိုပါစို့လောကမှာဖျားကပွင့်နေတယ်သစ္စာလေးပါးတရားကိုဟောနေတယ်
Kua ngaye yao ni de. Lolo na. Na nai mu, no? Maso mu. Kua phya ho re chay ma ngaye khan ni ya. Phya ha diya ho ni re chay ma kua dray samshin ni. Akwen lan lo ni. Phya ha diya ho ni re chay ma kua jay da bo yao ni. Yasabhya mandiya ho re ka ma kua bachan nai ne. Shota siri pjama, nanga siri pjama miyupi nire. Pya diya hu jana bu kwenla mishi hu. O dariya ekana lu khara. Kwe me daro hu. Yasa pya diya hore kama, diya dham me jaya re chao nyu chao nya. Do u chao cha ma, lu yai miyu re ku dwa pya nire. O, kwe ye miyau. Yasa bhiya diya ho ni re chai ma kua swan an na ma cha. Kukhi suyin oti sayin nu bharu, no? Swan an na ma cha bha gu miyo bhi ni re kwen na ma yao. Yasa bhiya diya ho ni re chai ma kua mayo ji re bha gu bhi ni. Mayo ji jen ha le ve khana da ku so shun ji me bhi ni. Da le kwen na da ku so shun bhi bhi ni chi me. Yasa bhiya diya ho ni re chai ma di kuha akulu mamma magan ne niya miyuri diya hu nale naizwa masire ya miyuri pshini lu shi da akwen yeri lalu sun shou ni re lu bhiya pshiri. No? Akulu jaunjiri saunlu bhiro luda nai ne kudu nyuha darisa ne gonga lu nai na maho puli. Ngaye yao de bhaguriya lo nai na maho puli. Now, dhido yonji jema shivu suy na dhido lumyo lo nai ma maho pu. Akuro akwen gong lo koha dhikudu kamu yu yalai bi. Dhaagu biyora akwen lan soha, no? Eri akwen lan yao lo kudu kamu lo mi lai bi soha. Dhido sa umyo dhaku sa lo lutan laya de bhaguri ni niyaro. Kulutthare aloka, tadanaro ne tangaroreo yizu biro, yasabhyago, puzo lutanthare, tilo song uji lutthara, kuye nema pshipolare, siranare, ti piti liha. Luchana gole pinaine, nachana gole pinaine, naso nevan chana, mimiya udijay thalai meso, nevan thiyong pupinaine. Chowni, Thaubani, Kuyen Nema Pshatwavi, Dilo Sulu Nepo. Chigan, Chowni, Kuma Yatwai, Da Kuen Gaung Lu Pyora. Luwaro Lujan Nasa Sire, Ngui Jita Nama Pyesho, Lu Namiyam. Ngui Jita Nara Pyesho Ne, Lujan Nasa Mishiu, Ma Lu Namiyam. Ngui Jita Nara Pyesho Ne, Lu Le Lujan Ne, Lujan Niya Mishiu, Ma Lu Namiyam. Kuen Lan Sura. Achaoni alon sonzi dwa jay mo piyora. Erilu achaoni sonzi dwa re chay ni ma ko lo lai bhi soye no. Kaone achu ya shibu ya te cha bhaopsha dwa bhi. Tajau loka ma akwen lan sura ha. Madama nere re. Kada si kreha si loki opi sandi tathangita. Mangane lanyongu nyomjana ne poku tu miya phaya sura ha. Siyama yankha mada loka ma pola dhatta aare. Mieram boni ma maho phu. Dhiro solore. Kone somsi mi bu. Madama khayene. Era gu tati besa ngā bhyore. Tayyitam tamukhi putam. Yan loka tamen tutum lava. Tama kuyiri ka chongchai nai noleve. Akulu yasabhyaya ne. Deyadama gu jana gu yana sura di kwen yi adogu jo mu kete kwen yi de kubhaare. Eda ha kuchay ma di kwen yi ji u gu miyamao tin sha jom duit ni chaya bhi. Yamane ngā luri ji lai mes di phya tadana nam le jom duit le phya hodi yari le jana gu yana jare jene ha tradiya le si le da ha kwen yi ji bhe no. Eri kwen yeji ma ku dahinda taku ya. Kwen ngongu dong cha lai me soro si. Kudu gomuri ha yashi toma wa pshete.
Shin Emma Kudu Gomuri, Nyayan. Little John Jim Song and Ludo are John Song there, Queen Yabu to the Biolo Miyam. Sawu the Ku, Tama Sawu the Ku Song Lu in a John Song there, Ludo Mube. Edelu, go down and dine down, Livido Kudu Gomuri, Tana Gomu Lolo Yare, Tila Saudi Lo Yare. ကမ္မထာမဝနာပွားများထုတ်လို့ရတယ်ဆိုရအခွင့်အလမ်းတွေဟာရှိနေတယ်ဒါကြောင့်အဲ့ဒါကိုရည်ညွှန်းပြီးတော့မနုဿပတိလာဘောစာလူဘဝရနေကြပြီတတမတ္တစတေသနာအမန္တယဟုလည်းဟောပြောထားတာဖြစ်တယ်အလောင်းဝါယမိတုံတ္ထအတ္တကာမေနစန္ဒုနာ ဒီလိုအခြေအနေမျိုးမှာကိုကြိုးကိုစီပွားကိုလိုလားတဲ့ပုဂ္ဂိုလ်ကိုကြိုးရှိအောင်လှုပ်ချင်တဲ့ပုဂ္ဂိုလ်တွေဟာအခွင့်သားနေတဲ့အခိုင်မှာကြိုးစားသင့်ပြီလို့ဒီလိုတိုက်တွန်းထားတာပြောတာနော်ခွင့်သားတဲ့အခိုင်မှာကြိုးစားလဲရမယ်ကထံဝိစဉ္ညာတတ္တမခနောစေခနောဝေမဥပိစ္ဆကဒီနေရာမှာကထံဝိစဉ္ညာတတ္တမ တော်ကောင်းတရားကိုဘယ်နည်းနဲ့သိရမလဲလို့သိအောင်ကြိုးစားသိချင်လို့ရှင်သိတာပဲလောကမှာသိချင်တဲ့ဆန္ဒအရေးကြီးတယ်သိချင်တဲ့ဆန္ဒရှိလို့ရှင်သိတာဥပမာခဏိခေတ်မှာဆိုလို့ရှင်မြတ်စွာဘုရားဟောတဲ့တရားတွေကိုသိချင်တယ်အဘိဓမ္မာသင်ချင်တယ်ဆိုတော့အဘိဓမ္မာသင်ခွင့်ရတဲ့အခြေအနေတွေရှိတယ်မြတ်စွာဘုရားဟောတဲ့အဆုံးအမတရားတော်တွေဟာခဏိခေတ်မှာ မြန်မာလူလည်းရေးသားထားတာရှိတယ်အင်္ဂလိပ်လူလည်းရေးသားထားတာတွေရှိတယ်တော့ဒီအခွင့်အလမ်းတွေဘာတွေဟောထားတော့ဘာတွေရေးထားတော့သိချင်တယ်ဆိုရင်လေ့လာဖတ်ရှုကြည့်လို့ရနိုင်တဲ့အနေအထားမျိုးတွေအခွင့်အလမ်းတွေလို့ခေါ်တယ်အဲ့ဒါတွေကိုသိနိုင်တဲ့နည်းလမ်းတွေရှိလို့ကြိုးစားအထောက်အကူမှာဖြစ်တယ်လို့သူတို့ဆိုလို့တယ်နော်ခနောဝေမဥပိ္ပစကဒီအခွင့်ရေးကြီးလက်လွတ်မသွားပါစေနဲ့တဲ့ ဘာကြောင့်လို့ဆိုရင်ခဏတိတာဟိသောစံတိနိရိယမိတ္တမပိတာအခွင့်ရေကြီးလက်လွတ်သွားပြီးတော့ပြောသလိုနေသွားရင်လူဘဝမှာပစ္စည်းဥစ္စာတွေလည်းချမ်းသာပါရဲ့ရှာဖွေလို့လည်းရပါရဲ့သို့တော့နေစင်းနဲ့အမြပြောသလိုနေသွားတယ်တောင်းလိုက်စားလိုက်ပြောလိုက်ပန်းလိုက်နဲ့အဲ့လိုနေသွားလို့ ဘဝတစ်ခုဟာမတော်တဆအဆုံးသတ်သွားပြီဆိုကိုယ်မှာဘာမှမရှိတဲ့အချိန်သွားလို့ရှိရင်တော့နောက်ဆုံးမှာမကောင်းတဲ့ဘုံဘဝရောက်သွားပြီဆိုရင်နေရယာမိတမပိတာအပင်ငရဲ့ဆင်းရဲဒုက္ခတွေနဲ့ကြုံတွေ့နေရပြီဆိုရင်တော့အဲ့ဒီမှာကြာရှိစွာဆိုးရင်ရတယ်ဆိုးရင်နေရတယ်ဆိုတာအဲ့ဒီအချိန်မှာစိတ်နှလုံးပူဆွေးပြီးတော့နေကြရတယ်လို့ဆိုလို့ ဒါကြောင့်မို့ဒုက္ခဒီပုံသားတွေရဲ့အမှားစကားလို့ဆိုတဲ့မှာတကယ်ကိုငရဲဘုံလို့ဆင်းရဲဒုက္ခဘုံရောက်သွားတဲ့ပုဂ္ဂိုလ်တွေပုအလုံးဟာနောင်တရကြတယ်။ငါတို့လူပြေပြန်ရရင်တော့ဘာတွေလုပ်လိုက်မယ်နဲ့ဆိုပြီးတော့ပြောကြတယ်။လူပြေတော့ကမလုပ်ခဲ့မိတာမှားလိုက်တာဒုဆင်းရဲဒုက္ခခံနေရပြီ။လူပြေရောက်ရင်တော့တို့ဒါနကောင်မှုတွေလုပ်မယ်သိတာတွေစောက်တည်မယ်။အချိန်လွန်သွားတဲ့အခါမှာတဒန္တရာန
Shema Moggallan Kure, Nabi Jwalai, Ngayevo Jwalai, Jwa Biro, Di Adwee Jouni Hobyo Bira Shire. Nabi Ga Adwee Jouni Hora Vimana Wotu Lukore. Ngayevo Nga, Jaita Bo Nga Adwee Jouni Hora Jaro Bida Wotu Lukore. Eri Sattla Niha, Tengebe, ဖြစ်ဖြစ်ခဲ့တဲ့အကြောင်းအရာတွေကိုဟောထားတာဖြစ်လို့အကြောင်းနဲ့အကျိုးမကောင်းတာလို့မကောင်းရိုးရတယ်ကောင်းတာလို့ကောင်းရိုးရတယ်ဆိုတာဟာဒါစစ်မှန်တဲ့အကြောင်းနဲ့အကျိုးဖော်ပြခြင်းဖြစ်တယ်အဲ့ဒီပုဂ္ဂိုလ်တွေဟာဆင်းရဲဒုက္ခကြုံနေတဲ့အခါမှာနောင်တပူပန်ပြီးတော့စိတ်နှလုံးထဲမှာဆင်းရဲဒုက္ခကြုံကြရတယ်ငါတို့မလုံးမိတာမလိုက်လေခြင်းဆိုပြီးเนาะအဲ့ဒါလို့ဖြစ်ကြတယ် အဲ့ချိန်မှာဘာလို့လို့ရဘာလို့လို့မရလွန်သွားပြီဘာမှလို့လို့မရတော့
အဲ့ဒါကိုပြောတာခဏတိတာဟိသောစံတိအခွင့်ကောင်းကြီးကိုအခွင့်ကြီးဟာဆုံးရှုံးလွန်မြောက်သွားပြီဆိုရင်ကောင်းနာမလုံးမိသည့်အတွက်ကြောင့်ဘယ်ငယ်ကြပြီးတော့ဆင်းရဲဒုက္ခကြီးစွာခံစားပြီးစိတ်ဆိုရင်တော့ကယောက်ျားရတယ်တဲ့ဒါကြောင့်မို့အခုလို့ခွင့်ကောင်းတဲ့အချိန်လေးမှာဣဒ္ဓစေနံဝိရဒေတိတတ္တမတ္တနိယမတ္တ တော်ကောင်းတရားမှာခိုင်မာတဲ့ယုံကြည်ချက်ခိုင်မာတဲ့သဘာဝရအောင်မြတ်စွာဘုရားပေါ်မှာခိုင်မာတဲ့ယုံကြည်ချက်နဲ့ခိုင်မာတဲ့ပညာအဆုံးပြောမယ်ဆိုရင်သောတပန်ဘုရားမျိုးယုံကြည်မှုခိုင်မြဲသွားတဲ့အနေအထားမျိုးရအောင်လုပ်တဲ့နဲ့မလုပ်ဘဲလွဲချော်သွားမယ်ဆိုရင်နဲ့လုံနိုင်ရင်တန်းနဲ့မလုပ်ဘဲလွဲချော်သွားမယ်ဆိုရင် วานิโซวะอติตัตโทสิระตังอนุตเปตติญาตารุงะไม่อยู่ไล่เพ้เนี่ยล้วยฉ่อตั้วได้อขุนเยตะคู่ล้วยฉ่อตั้วได้คงเตเตี่ยวหาไอ้นี่จํามาไม่ล้มมิดามาเลจินสุบิ่อสินทาวระสิทธิ์ปุเนียตัดเตถ้าจํามุล้มมิอย่างจู้ซาบาขุนเยตะคู่ยะสุบิตติปี้ได้ อวิชชานิหุโตปอโตตัตถะมังอปราจิโตที่อวิชชาလို့ဆိုတဲ့အတိညာကင်းမဲ့မှုမောဟမောဟဆိုတဲ့သဘာဝတရားကလုံးတင်တာကိုမသိဘူးမလုံးတင်တာကိုလည်းမသိဘူးမသိုံနေမဲ့မဟုတ်ဘူးလုံးတင်တာကိုမလုံးတင်မှုလို့ထင်တယ်လုံးတင်တာကြတော့မလုံးတင်မှုလို့ထင်တယ်အဲ့ဒီတော့ မလုံးတင်တာတွေကိုလုတ်ပြီးလုံးတင်တာမလုံးဖဲနေခြင်းကြောင့်တတ္ထမအပ္ပရာတိကောသူတော်ကောင်းတရားတွေနဲ့လွဲချော်သွားတယ်။အတိညာမရှိတဲ့ပုဂ္ဂိုလ်ဟာအမှန်မစင်းစားနိုင်တဲ့ပုဂ္ဂိုလ်ဟာမြတ်စွာဘုရားဟောတဲ့တရားတွေရှိနေပါလေရဲ့နဲ့သူ့မှာတရားနဲ့လွဲချော်သွားနိုင်တယ်။ဇာတိမရဏတန်တာရစိရံပစ္စနိဘုဒ္ဓတိ ရသော်ဗျာသာသနာတော်မှာတမက်တဖို့ရအောင်ဝိပဿနာတရားချက်ပြီးခြင်းကြံကြို့ကိုအားထုတ်လိုက်မယ်ဆိုရင်အခွင့်ကောင်းတစ်ခုရနိုင်ရင်တန်းနဲ့မကြိုးစားလိုက်ဘူးဆိုလို့ရှင်။ဥဉ္ဇဉ်နာခြင်းဆိုတဲ့မွေးဖွားခြင်းဥဉ္ဇဉ်နာခြင်းသိခြင်းဆိုတဲ့တန်တရားတွေမှာရှိကြစွာဒုက္ခခံရအောင်မှာပဲဖြစ်တယ်လို့ဒီလိုဆိုလိုတယ်ပေါ့နော်။အဲ့တချို့ပုဂ္ဂိုလ်တွေ ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာအဲ့ဒါလို့အခွင့်အရေးလောချော်ပြီးတော့ဒုက္ခရောက်သလားလို့ဆိုမဟုတ်ဘူး။ရေစလတ္ထမနုတ္တတံတတ္တမေတုပ်ွေတိတေ။တချို့ပုဂ္ဂိုလ်တွေကြတော့မြတ်စွာဘုရားသာသနာတော်နဲ့ကြုံတွေ့နေတဲ့အချိန်လေးမှာလူ့ဘဝရလာကြတယ်။ဥပမာပဲဖရာလက်ထက်ကအနာတဘိနုဝိတာခါလို့ဆိုနော်။လူဖြစ်လာတော့မြတ်စွာဘုရားဟောတဲ့တရား တရားဟောနေတဲ့အချိန်မှာသူတို့ဟာလူဖြစ်ရလာကြအကန့်သူတ္ထဝေသနံကရိတ္တနိကရွန်တိဝါမြတ်စွာဘုရားဆုံးမတဲ့အတိုင်းသူတို့ဟာလိုက်နာကျင့်သုံးခဲ့ကြတယ်လိုက်နာကျင့်သုံးနေကြတယ်လိုက်နာကျင့်သုံးမှုပြုခဲ့ကြတယ်အဲ့ဒါကြောင့်မို့လို့သူတို့မှာအခွင့်အလမ်းနေအကုန်ရရှိသွားကြခဏပစ္စဝိတ္တလောကံဗြဟ္မစရိယအနုတ္တရအကောင်းဆုံးဖြစ်တဲ့မဂ္ဂင်ရှင်ပါအချင်းတရားကို လောကမှာအကောင်းဆုံးဖြစ်တဲ့မဂ္ဂင်ရှင်ပါအချင်းတရားနိဗ္ဗာန်ရောက်ကြောင်းတရားကိုရှာရှိပြီးတော့ကျင့်ကြံကြိုးပွားများအားထုတ်နိုင်တဲ့ရှင်မက္ကံပဋိပစ္စိန်သူတထာဂတဘဝိဓိတေမြတ်စွာဘုရားဟောကြားထားတဲ့သာသနာတော်မှာဖျားချမှတ်ထားတဲ့လမ်းကြောင်းအတိုင်းနိဗ္ဗာန်ရသည့်ထီအောင်လျှောက်လန်းသွားကြတယ်အဲ့တော့နိဗ္ဗာန်သွားတဲ့လမ်းကြောင်းဆိုတာတခြားမဟုတ်ဘူး သမာဓိဋ္ဌိမဂ္ဂနဲ့အမြင့်ရှိခြင်းသမာသင်္ကပ္ပမဂ္ဂနဲ့အတွေ့အခေါ်ရှိခြင်းသမာဝါစာသမာကမ္မဋ္ဌသမာအာဇီဝဆိုတဲ့ကိုခြင်းတိလာနဲ့ပြည့်စုံခြင်းသမာဝါယမမဂ္ဂံစွာကြိုးစားအားထုတ်ခြင်းသမာဓမ္မတတိမဂ္ဂံစွာစိတ်ဆိုင်ခြင်းနဲ့သမာဓမ္မတိမဂ္ဂံစွာတည်ငြိမ်ခြင်းစိတ်တည်ငြိမ်ခြင်းဆိုတဲ့ဒီ ကိုယ့်ရင်ထဲမှာရှိတဲ့အရေးချင်းတွေကိုတိုးမြင့်ပေးခြင်းပဲဖြစ်တယ်ပေါ့တခြားမှာရှာရတာမဟုတ်ဘူးကိုယ့်ရင်ထဲမှာရှိပြီးသားအရေးချင်းတွေကိုတိုးမြင့်ပေးခြင်းအပြင်
ตุหาติลัญญ์หมอบ่ยောက်สิไปแล้วตั้วล่ะဖြစ်တယ်မြတ်စွာဘုရားကจิตတော်မူจิตတော်นี่တွေကိုဟောတယ်ရေတံဝရာစက္ခုမတ္တာတေတိတာဒိသဗန္ဓုနာတေတုခုတ်တော်တရတတော်ဝိဟရိအနာဝတုတော်ကဲဘလူနေမလဲနိဗ္ဗာန်သွားဖို့ရအတွက်ဘလူနေမလဲဆိုတော့မြတ်စွာဘုရားကဟောထားတယ် အဓိကကဘာလို့ဆိုရင်ခွန်ကြီးတို့တွေမျက်စိနှလုံးဖွင့်လိုက်တာနဲ့မြင်စရာအာယုန်တွေကိုမြင်လိုက်မယ်နော်မြင်စရာအာယုန်မြင်တဲ့အခါမှာကိုယ်ကြိုက်တာမြင်လောဘဖြစ်တယ်ကိုယ်မကြိုက်တာမြင်ဒေါသဖြစ်တယ်နားကအတန်ကြားလိုက်ရင်လည်းကြားတဲ့အတန်ပေါ်မှာကြိုက်တာဆိုလောဘမကြိုက်တာဆိုဒေါသနှာခေါင်းကရတဲ့အနက် လျာကစားရတဲ့အရာဒါခန္ဓာကိုယ်ကထိတွေ့ရတဲ့အထိတွေ့ဆိုတဲ့အာယုန်တွေပေါ်မှာလဲကြိုက်မကြိုက်မှာလောဘဒေါသဖြစ်ကြတယ်စိတ်ကူးကြံစီတဲ့အခါမှာလည်းပဲလောဘဒေါသတွေဖြစ်ကြတယ်အဲ့ဒီမျက်စိနာနာလျာကာယလူတိုင်းမှာမျက်စိပါလို့ပြမအာယုန်တွေတွေ့ရတယ်မြင်ရတယ်နားပါလို့အတန်တွေကြားရတယ်အဲ့ဒီလိုအာယုန်နဲ့စိတ်ဆုံလိုက်တဲ့အချိန်လေးမှာဘာတွေဖြစ်တုံးဆို မထိမ့်သိမ့်ဘူးဆိုရင်လောဘဖြစ်လိုက်ဒေါသဖြစ်လိုက်ကိုယ့်ကိုစဉ်းစားကြည့်နော်လောဘဖြစ်လိုက်ဒေါသဖြစ်လိုက်အမှန်မသိဘူးဆိုရင်မောဟဖြစ်လိုက်ဘာမှမသိလိုက်ဘူးဆိုရင်လည်းမောဟဖြစ်လိုက်လောဘဖြစ်လိုက်ဒေါသဖြစ်လိုက်ဆိုတာကိုယ်မှာတတိကင်းမဲ့နေတယ်ဆိုတဲ့အဓိပ္ပာယ်ရောက်တယ်ပေါ့အဲ့ဒီအချိန်မှာမြင်လိုက်တဲ့အစဉ်အာယုံပေါ်မှာလောဘမဖြစ်အောင်ဘာနဲ့စောင့်ကြရမ
ဖြစ်မယ်ဆိုရင်ဟောငါလောဘဖြစ်ပြီဒေါသဖြစ်မယ်ဆိုရင်ငါဒေါသဖြစ်ပြီလောဘဒေါသငါမဖြစ်အောင်ထိမ့်မယ်ဆိုတဲ့တတိကလေးအဲ့ဒီနေရာမှာလိုအပ်လာတယ်ဒါကြောင့်မို့လို့ဘုရားဗုဒ္ဓမဟုတ်တဲ့နိုင်ငံတွေကတော့မှခုမိုင်းဖူးနက်စ်၄ခြင်းငါဆိုလုတ်နေတယ်နော်မိုင်းဖူးနက်စ်၄ခြင်းငါဆိုကိုယ်စိတ်တည်းကဘာတွေဖြစ်နေတယ်လဲဆိုတာကိုယ်ကိုစောင့်ကြည့်ရအဲ့ဒါကိုခေါ်
Kuku Sanchi Niame Mene Ayumoma Nga Chayin Loba Pshidala Machayin Dota Pshidala Chayare Damoma Nga Chayin Loba Pshidala Machayin Dota Pshidala Eri Aguduri Pshidala Surao Tiyong Sanchi Sanchi Niraha Tati Lukhore Sanchi Nu Lutayame Lutila Loba Udire Dota Udire Pinyalu Tati Tamsi Nyalukhore Every mindfulness and comprehension of teaching and law. That they are genus or Erlu Jam, no? Erlu Majemu, Aku, Shitamora Sakumata, Tidida, Desaba Nuna. Yes, of Yanga Hore, Blue Sanzia Mesura Hore, Sanzide Sura, Satema Loba Mapion, Dosa Mapion, Taina Yame. Pane Tame, the Dine Pinyane Taya. The Dibinya Vega Yamalesu, Dijam. No? The Chaga, where you say Amalu, good him and see that the Dinabinya and Sanchi. Erelu, Sanchi Lilution Babjedo. They do go door, the rat, the door, we hurry, now we do door. Sanchi Lightan, Tabjane, the D, Mien and Sini Lightan, Nerjane, Mien, I am Mamma, Loma Pita, Roda Pita, Moha Pita, Missu. Chare Dhammamale Lova Dhoda Moha Mapshidhau. No? Aguduri Kudhema Yenema Pshilara Alon Nehdoha. Nasuma Lova Mapshidhau. So, Vihari Navodhu Dhoha. Kiridhari Ne Nyepi Mu Mishivene Koha Sikliha Mitama Tampyan Dhoha. Sinajila Le Lova Pshinire Sikliha Matampyan. Dhoda Pshinire Sikhalave Matampyan. Lower than Kendo Abi, say, Chilean, Nathan Sinnes, Nita New Yam. Erlu, Kose Lima, Nippe, Lova Doda Mohasare, Kilidarine, Kose Lima, Labido, Lupira, Masido Bu, Solosi, Adinyane, Top Yonari,
Tabiano, Tabi, Anuti, Situa, Marati, Pranuki. Kiridari and now Sensemabia light. Kiridari, Sensemabia, Pisi, Nine, Chiga, Jampiade, Anutia. Lovaye, Chiga, Dodaye, Chiga, Mohaye, Chiga. A chigan, a nudia, sura, nale on bioa messe. A nudia ye, the boa ba, ne duro, sura. Guess me chick leave, senati. Guess me chick lima. Me she the la, look me in the lupchi, lo ya. Me machine. Paja machine, who look yon, I know, so he, me she in pure, laune, me at the wall, eh? Guess me, Jigga, eight on it on Ted, Dadi, Pebu Maro, Bell Lamalongly. Though me, Pianine, possibility, potentiality, and it had a cushy. Now, that John need a good tell it on it, Luani, pitch it like on it, beat out Clevia Uda. Ella Lube, Coyen, and Alone, my Loba, Pianine, a chain new, Nudia no corre. Dora Pianine, a chain need a cushy need a. อนุเตยะก็ขอตมะอภิเนี่ยเองบดุมาใส่ซูนี่ดาไม่ใช่บดุมาเลยโลภะဖြစ်နေတာမရှိဘူးအာယုန်နဲ့တိုက်ဆိုင်လာမှာလောဘဆိုတာဖြစ်တာဒေါသဆိုတာလည်းအာယုန်နဲ့တိုက်ဆိုင်လာမှာဖြစ်တာအမြဲဖြစ်နေတာမဟုတ်ဘူးသူကเนาะခုနကမျက်စိကကောင်းတာလေးမြင်လိုက်ပြီးတော့ဟာကောင်းလိုက်တာလိုချင်လိုက်တာဆိုရင်လောဘပဲဒါမကြိုက်တာမြင်လိုက်တဲ့အခါကျတော့မတည့်ဘူးဒီဟာပေါ်မှာဘုံလိုက်တာဆိုဒေါသဖြစ်တာ အဲ့တော့အမြဲတမ်းဖြစ်နေကြတာလားဆိုမဖြစ်ဘူးအာယုန်ဤတော်မနေတိကရဆိုတဲ့မမှန်မကန်နှလုံးသွင်းမှုတွေနဲ့ကြုံတဲ့အခါမှာလောဘဒေါသဟာမိจิตကလေးကိုဖိချစ်လိုက်တဲ့အခါမှာမိတော့ကလေးထွက်လာတယ်လို့ပဲထွက်လာအဲ့ဒါကိုထိန်ရမယ်လို့ပြောတယ်အနုတ္တယဆိုတာအနုရူပံကာရဏံလဘိတဝံဩပိသတိနောက်ထပ်အကြောင်းတစ်ခုထပ်ပေါင်းလိုက်တာနဲ့တပြိုင်နက်ပေါ်လာနိုင်တဲ့အနေထားတစ်ခုကိုအနုတ္တယလို့ခေါ်
lain le din a chin ni de khu a shi ni so wa so phoe yi lo de ri dukkha ya vedana ya raga nu de yo nu de ti de chan na de lo so lai yin lu dai ha chan na ra jai de ko chan na ra phi phi sai chan na ra phi phi chan na le ne ma twei lai ne u ma me a khu lo e de ya de ma a nwe de le wo lai do chan na ma twa la a ra lu dai ga jai de No yadi yang lo shen pu ai lo e de wokli wole yame e a gong le ne ne le yame shen dwa jap yang yo ai ja ku chei ma e a gong pwen bi sai dong so le yo no e ro so lo ra ga a yo de ku bo ma tu ka pshe la lo shen le ka ne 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 ta de ku pshe la yen lu de ma chin na de so de lo ba li la no A good thing that air going you point beat a little shin, ha, e light up to one point also. A in a dream say so me. They are it, all that pin. Edo, loba pin like, draw that pin like, sir. A chin need a coop bombs a lare come up, chill at it, loba, draw that you. Now, chick quim maya, oh, soluranga. See, see, pinyas a gun, a beavers, put it look. A new the answer, put it if No, HIV positive, PA positive, SIBO positive, no. B ro, A ro positive shit desa. Tu ha, adi bhai ma phe de positive. Ra luye khana gore ma, po hiro de rui ma. Luriya tamah ha phe de bo kao ne lu thien ya de. Sei so on lo ji ba la, dho da tra la, bea yao la. Sei so on lo de, a chao mo ma, mu di vi dho da phe la ja. Erelu, Pimala, oh, Belu, where say so on low, low, Masuro, and eta. So I do guess me, Jim Lima. Tell him, I guess the column don't be like Tab, Matanera. No, be no bailo, or let you be like Eddie Chamber, Lenna, Butchin, I bought me down to Bamla. Tado, Positive, yes, see, do I. Negative shit. Negative shit of you so in a mulatto. Ero, Nudiago, Piate, Lusura, Pinide, Dana, Raga, Don Loba, Doda, who paid a movu, Pinaji, Shira, who paid Lai Lushi, D.
ဒီလိုတော့ဒါတွေကရေးသွားတယ်လို့သူတို့ဆုလုပ်ပြပေါ့နော်အချိန်လေးဥဖဲရမှာဖြစ်တယ်နတ်ပေအနုတေစစ်တော်မာရတေယပရနုခေမမေးတရားခဏနဲ့တန်တရားကိုအစဉ်လျောက်လိုက်ပါတတ်တဲ့အနုတရားဆိုတဲ့ကိရိတာတွေကိုလုံးဝဖြတ်တောက်ပြီးတော့ဖြစ်ပါတဲ့အဲဒီလိုလုံးဝဖြတ်တောက်ပြစ်လိုက်ပြီဆိုရင်တေဝီပါရင်ကတိလောကေရေပတ္တာအတဝခေယ နောက်ဆုံးမှာကိုယ့်ရဲ့နှလုံးထဲမှာစီဝင်လာနိုင်တဲ့လောဘဆိုတဲ့တရားတွေဒေါသဆိုတဲ့တရားတွေမောဟဆိုတဲ့တရားတွေကိရိတာဆိုတဲ့အာသဝတွေပေါ့နော်အဘိဓမ္မာရတော့အာသဝတရား၄ပါးတဲ့ဟောတာတုတ်တန်ရပြောမယ်ဆိုရင်ကိရိတာမှန်သမျှအာသဝပဲအဲ့ဒီအာသဝဆိုတဲ့စီဝင်စေတတ်တဲ့ကိရိတာတွေလုံးဝကုန်ဆုံးသွားလို့ရှိရင်ဘဝရဲ့တစ်ဖက်ကံ ဒီဘက်ကံကမငြိမ်းချမ်းဘူးဟိုဘက်ကံကငြိမ်းချမ်းတယ်ဒီဘက်ကံကဥဉ္ဇင်းနာခြင်းသေခြင်းရှိတယ်ဟိုဘက်ကံရောက်လို့ရှိရင်ဥဉ္ဇင်းနာခြင်းသေခြင်းမရှိတော့ဘူးဆိုတော့နိဗ္ဗာန်ဆိုတဲ့ဟိုဘက်ကံကိုရောက်သွားနိုင်တယ်လို့အခုလို့မြတ်စွာဘုရားသာသနာတော်မှာဖျားလဲပွင့်နေခေါ်ထားတဲ့တရားတွေနိဗ္ဗာန်ရောက်ကြောင်းတရားတွေလည်းအမှန်ကန်နေရှိနေတယ်နော် ကိုယ်ကလည်းလူဖြစ်တယ်ယင်တဲ့ကတရာလည်းရှိတယ်အသိဉာဏ်လည်းရှိတယ်ဘာလို့ရောလုတ်ဖို့ပဲလူတယ်လို့ဆိုလိုတယ်နော်လုတ်ဖို့တစ်ခုတည်းပဲလူတယ်မိจิตဖူလေးအိတ်ထောင်နဲ့ထဲထားတယ်မိလို့ချင်းဘာလို့သေးတော့နောက်ထပ်ဖိပြီးချစ်ဖို့တစ်ခုလိုနေသေးတယ်အဲ့ဒီအနေထားမျိုးကိုရောက်နေပြီမြတ်စွာဘုရားသာသနာတော်နဲ့ချုပ်နေတရားဓမ္မတွေဤစနစ်တွေလည်းရှိတယ်ကိုယ်လည်းလူဖြစ်တယ် အတိညာရှိတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်နောက်ဆုံးဘာလို့ရောဆိုစူးစမ်းအထုတ်ဖို့တခုတည်းပဲလိုတော့တယ်အဲ့ဒီအနေထားမျိုးကိုရည်ညွှန်းပြီးတော့အခွင့်အာခိုက်စူးစမ်းလိုက်လို့သူတို့ပြောတာဖြစ်တယ်ပေါ့နော်အဲ့ဒီလိုအခွင့်အာခိုက်မှာစူးစမ်းလိုက်မယ်ဆိုရင်ကောင်းကျိုးချမ်းသာတွေနောက်ဆုံးမှာနိဗ္ဗာန်မရသေးရင်လည်းနိဗ္ဗာန်နဲ့ရောက်မို့ရောက်သွားမယ်နော်တန်တရာဘောကဆင်းရဲဒုက္ခတွေတက်
ဒီနေ့ကျွန်တော်တို့ဒီမှာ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 ဒီနေ့ကျွန်တ
Mida boya, dadawa mya swa, piyangwa, chanda javazi, mida yijan, donga pshan, nijan javazi, mida yijan, donga pshan, Nijan Javazi, Nijan Javazi, Deshi Jamma, Deshi Jamma, Sichanda, Sichanda, Luya Sanda Bivazi, Luya Sanda Bivazi, Deshi Jamma, Deshi Jamma, Sichanda, Sichanda, Luya Sanda Bivazi, Luya Sanda Bivazi, Holandan to cupping as a midabone do thing a ma. Manodra di davidam bawayan do dugandaga. Midabone do thing a ma. Subambo a midada who yam you bawing will a mini yon ye shay yon bonso ya jenya. Davidan jume odo nozom yazo tadua do he. Manodra di mimiam shusin, iji lindi, yezin bi din, sin alone di hudo ye, aji, drenai. Duka bing as a centaura, imiajida, daya, puena, chana, duka di hudo, kumodra, javanodi. Polanda wanda, shim you, womong lulia, ji nuwe, joan, pupuena, goni, pivi. Duka nega leo lide, yoshet, dimbian, bidi di hudo, yananodi. Bawa yan du kong swa medwi, chang lai yu ni ja pa si gong da di.
Sayin Jimba Biluadi, Loka Chana, Jimaha, Dhamma Vimano, Jonglo Buza, Aludo Mingala, Omwe Attainment, Atu Dhamma the Wind, the Awen in Selling Yue, Ludamu Gaysamia, Song Yajayan Pibare, Shad of Yaitan, Assassa Ludanaya and Dwe, Shad of Yaji, Kapia, Karaka, Apie, Ula Boga, Song Yabibaya, Banja Apare. Janina, Taya Lucimia Pichadi, Manalimu, Mahaumi Mune, Mahanweze, Onchan Iani, Paya, Tay, Chow, Yahan Dayagaji, Uma Malwinko, U N Aba U, Paya, Tay, Chow, Yahan, Dayikamaji, Do Yin Yin, Luinko, Domaha Lashmi, Jimaha Dio Kabyasi Yawayimi Dazuruma, Ting any, the Mabuza, Tina Serugo, Kabia Gargatan, Ludan and Pibare. Celebi. Udara Rama, Onagon Jaunai Siaro, Udrama, Siaro Piai Dwe, Nawakama, Ludong with the Tay, Ludambi and Pibare. Celebi, U El Maharaju, Dominic Mikala. Begin to the Yahweh Midazuruma, Nawakama, Ludong with the day, Ludambi and Pibare. Salabi, Uong Se, Tokin Sanyi, Tami, Masusu Amidazuruma, Natine, Nawakama, Ludong with the day, Ludambi and Pibare. Janina, Tayana Beta Bounduro Gono E. A mia pongsu ludang with Nawakama, Made, Shetong, the Tong Jadu are, A mia kuza, A Lucianuma, Ludambi and Pibare. เจตุရှင်เสียรพะยาญะเนญญะหลุไรยะบาดอก้าวหมู่อสุสุรุอะตั่วเตยอลุศีญาเนตะกว่าเตยนาเปตะปองตรอก้าวนุเนอะตูตงเสตะวงจินเลกงนอหลุณัตเปมาวินิยะตัตตวะอะปองนุอาคุโตอะมะโกสียาชิจะเสียันอะลุงาเจตะต้นฉะวีมะหลุจะดิผิดบายฤยเจตะฉะเตยฮ้อจาจีเมนอมูบายันฉีรออะสงอุคะฤยโยเตซวา เลี่ยวท้าอัปปาติพะยาอะลุไลสุจาเมกะสินพะยาสินพะยาพะยาตะวีโดโลติยามีโดโลติธัมมะอติญญังธัมมะอติญญังยาสีมะตาลินยาสีมะตาลินนิพพานฉันตะโกนิพพานฉันตะโกยะมอปุไนบะตอจองยะมอปุไนบะตอจองธัมมะอติญญัง ยาชิสียังชีตัญญะเลยะชีตัญญะเลยะธัมมะตะเวนธัมมะตะเวนสิญญ์จิมปาสิญญ์จิมปาปุโลจะ
ပြာတော်မြတ်ကိုပြုသေးလေးမြတ်စွာမမတ်သာသာအာယုန်ထားလျက်နာကြကြပါကုန်၏တရားတော်မြတ်ကိုတတဘဝတ္ထုသုစုရုပ်ဖြင့်ဘုသောကြပါကုန်၏ဘုသောကြပါကုန်၏ယနေ့ယခု အထုပ်ပြုလို့ကြရသောတရားဟောရခြင်းတရားဟောရခြင်းဓမ္မဒေသနာဓမ္မဒေသနာတရားနာရခြင်းတရားနာရခြင်းဓမ္မသဝနာဓမ္မသဝနာတရားတော်ကိုပြုလို့ရခြင်းဓမ္မဒါနာဓမ္မဒါနာ တရားတော်ကိုပူဇော်ရခြင်းဓမ္မပူဇာကုသိုလ်စေရနာဖြာပြတို့သည်ဒုက္ခကတ္တိချုပ်ငြိမ်းရမံညနေပိုင်းအကြောင်းထောက်ပံ့ဖြစ်ပါစေသာရှင်ဖေယ อีกามุอิอีกามุอิอภุพะกะโกอภิอภาอภิอภาอภุอภาเทอะตมะมะสะวิอะตมะมะสะวิกะวาตุกะวาตาตุนะเปมะตุนะเปมะตัตตวะอะมะโดอาตัตตวะอะมะโดอาอะญะอะญะอะญะวิงะวาโกอิ กุโดอเหมกุโดอเหมโกสิยาจะกงติภิญฤกุสิยาจะกงติภิญฤกุสิทธิ์นะภาคุสิทธิ์นะภาชันตาจะติชันตาจะติชิจะบาสิกงตรีชิจะบาสิกงตรี